အရာကားပင်သူပြသရောအလုံးကားရောပါရခိုင်သာကရိုင်းတထောင်းတော်ရာ60ခရကုန်၌နယုံလာခွေနှင့်ခရိုင်းနှင့်2020လေခုန်၌ဂျွန်လာ20တရာသက်ခွန်နှင့်အရာကားပရင်းဆက်မီဒီယာ၏မိုတဘာသတော်အစီအစဉ်တစ်ကိုစားတော်ထုံတော်တောင်းစားပြီးလောက်ပြဖိုင်ပါရယ်အင်းဒီမိုတဘာသတော်အစီအစဉ်ကိုတော့ခါကျွန်တော်တညာဦးနဲ့အတူအချောင်းဆောင်သိနှုန်းရောကပရပပြီးလောက်ပစောဖိုင်ပါရယ်ဟုတ်ပါရဲ့မဆင်သိနှုန်းအင်းဒီမိုတဘာနာတော်ကရာဖို့ပရတော်တော်ဒီကတော့ခါလေရကရာပြောင်းနေခါရယ်တန်တွေးတည်သခင်တယောက်ခရီနောက်ပြပနာသေဆုံးလို့တူဟင်းစိုက်ခေါ်စီထောက်တော့ရင်မိုင်းနာမီပရီသီးသွန်းစွာဖိုင်နယ်ဂရောင်းဒေသခံတီးဆိုရတဲ့တာအမ်လို့နဲ့သေကန်ထောက်ရော်ကိုစိုက်ခေါ်စီကဂျက်ဖိုင်တာနဲ့ဘုံကလေးတိုက်ခိုက်မှုဂရောင်းအရှိတရားအပါဝန်အရဲသားပြည်သူ၃ယောက်သီးဆုံး၂ယောက်ဒဏ်ရာဆိုရတဲ့တော့နဲ့ရခိုင်မြို့သားလွမ်မရီအာရာခနိုင်ငံတော်ထူထောက်ရီအပါဝန်ရခိုင်ပေါ်ရဲကိုပေါ်လွန်စီရဲစာမုန်တီကိုအာရာခပရင်းဆက်မီဒီယာကဖိတ်ခေါ်ဆိုရတဲ့တော်တော်ဖိုင်ပါရင်မဆန်တဲ့နှုန်းဘက်ကိုရောင်းနေရပြပသတော်တီကိုလည်းတစ်ခေါက်လောက်ပရပရပြပါဗလားဟုတ်ပါရဲ့ကိုညဦးအကြောင်းမတူရာဟင်းနည်းရဲ့ပြပသနာနေကတော့ကမိုးကောင်းမလို့နဲ့အတော့တိုက်ပွဲဖိုက်ပွဲဆောင်မင်းပဲစိုက်ကုတ်စီတဲကဂျက်ဖိုက်တာနဲ့စီနဲ့လာရောက်တိုက်ခိုက်စရိတံပေါ့ဘင်္ဂလားဒေ့ရှ်ရင်ဒေါက်ခတဲ့စခန်းတွေမှာမိုးပရနာဇာရာတောင်မကောက်လူစီရောက်တည်ဆုံလာတဲ့တံနဲ့ဆိုတဲ့ပဋိပက္ခဆောစီဇွန်လိုက်တဲ့အတော့ကဘာအဆူဆွန်အကျဲတီတီစီကတဟိုဖိုက်ကောင်နေစေးမခရဆာဝန်အဖွဲပုတ်ကလိုက်တဲ့တံတွေဖိုက်ပါရဲကိုညဦးအကူပါတော်ရောင်းဟင်းနဲ့တဒန်ဒီကိုလည်းအယံဦးဆုံးတစ်ခေါက်ပရပရပြီးပလန်ဟုတ်ပါရဲ့မဆင်တဲ့တော့အယံဆုံးတစ်ပုံအနေနဲ့လေရကရာပြောင်းနေခါရဲသန်တွေးတွေသခန်တယောက်ခရီနောက်ပြပနာသီဆုံးလို့တွင်းဟင်းဆိုင်းကောက်စီထောက်ထားတဲ့မိုင်နာမီပရီကသီဆုံးဆောင်ဖိုင်နယ်ဂရောင်းဒေသခံတွေဆိုလိုက်တဲ့တဲ့တော်နဲ့စားပါမယ်သန်တွေမလို့နဲ့ဝေါတော်ကွန်ရောကလေရကရာပြောင်းနေခါရဲဒေသခံအမျိုးသားတယောက်မှာဂျွန်စေခရောင်းအနေကငပလီအထာတန်းကြောင့်နဲ့ဆိုင်ကောက်စီကာလာရာငေါငေါတန်ရာဂရာဟင်တွားဆက်မှာခရီတောင်ပြပနာသီဆွန်လို့တင်ခါကလို့တီရပါရင်သီဆွန်လာတယ်လို့ဆိုသန်တယ်မှုနဲ့ဝါတော်ကွန်ရောကကိုမွန်လေးဖိုက်ပါရင်ကိုမွန်လေးရဲ့ဂျွန်လာစင်နာနေကပေါ်ရောကပြောင်းလာဟဆိုဖိုက်ပြီးခင်ညနောက်ဂျွန်လာစေခရောင်းအနေညစာသုံးနာရီဝန်းကျင်လောက်မှာငပလီအထာတန်းကြောင့်နဲ့ဆိုင်ကောက်စီကာလာရာငေါငေါတန်ရာဂရာဟင်တွားဆက်မှာခရီတောင်တဖာပြပနာသီဆွန်လို့တင်ခါကလို့ဒေသခံတွေကအာရဂယ်ပရင်းဆက်မီဒီယာကိုပရပါရင်အစွန်မှာစိုင်းခေါစီခါလာရာငေါငေါတန်ရာနောက်ဖက်မှာစိုင်းခေါစီဆိုအယံကားပေါင်မိုက်ကြီးထောက်ထလို့ဟိမ့်ပိုင်ကိုမွန်လင်းမှာလည်းအစွန်မှာစိုင်းခေါစီတက်ထောက်ထရယ်မိုင်းနောင်မီလို့တီးဆွန်လာဆိုဖရိုင်နိုင်ဂရောင်းဒေသခံတွေကဆိုပါရင်ဘရီကားရဲ့ဂျွန်လာစီကနာနီကလည်းစန်နေမွန်နဲ့အလီရောကအသားခရော့ဆယ်ရဲဥမောက်ဆုသူဆိုသူမှာရော်အနာမှာဥယီခရန်သောလရှင်စိုင်းခေါစီထောက်ထခရယ်မိုက်ကိုနောင်မီလို့ဒေရာအပရန့်ထန်ရာဟင်ခါဘရီနောသွေးထောင်းလမနာသီဆုံခါသိန်းကောင်တီရာပါရင်ရခိုင်မှာစိုင်းကောက်စီတိတ်မဆုံမခွန်တန်ဝင်ယူကောင်းမစွန်နဲ့ဒေသခံပြည်သူတို့လှလာနေထိုင်ရာနေရာတိမှာဝေရရှာဟင်းမိုက်ထောက်ထားစွန်အယောင်ကသူတို့တဲဆွဲစခန်းရှားထားတဲ့နေရာတိနဲ့စိုင်းကောက်လှလာတာတွတ်တောက်တိမှာမိုက်ထောက်ထားကားစွန်ဒီကောင်ဒေသခံတိမှာမကရာမကရာမိုင်းနာမီလို့သီဆုံဒရာရာဟင်းမှုတိဖရိုက်ပေါ်နေရာလေးဟင်းစွန်လေးဖရိုက်ပါရင်ဆာလာရီကင်အမ်လို့နေသေကန်ထောက်ရောကိုစိုင်းကောက်စီကဂျပန်နဲ့ဘုံကလေးတိုက်ခိုက်မှုကအရှိတရာအပောင်းဝရဲသားပြည်သူ၃ယောက်တည်ဆုံ၂ယောက်ဒဏ်ရာဆိုရတဲ့တောင်မှာအမ်လို့နဲ့ကစုကိုင်းအုပ်စုသေကန်းထောက်ရောကိုဂျုံနစရာနဲ့နိုင်ခေါင်စစ်တနာရဲ့အရှင်စိုင်းကောက်စီကဂျပန်နဲ့ဘုံကလေးတိုက်ခိုက်မှုကအရှိတရာအပောင်းဝရဲသားပြည်သူ၃ယောက်တည်ဆုံလာပြီးခင်၂ယောက်ဒဏ်ရာလာတယ်လို့တီရာပါရင်တည်ဆုံလာတဲ့လူတွေဆိုမင်းသားစုတီဖိုက်ပြီးခင်သေကန်းထောက်ရောကမောင်နေမို့ထလေးနိုင်မမစ်စွန်အေးစေခနိုင်နိုင်နဲ့ကိုသန်းဝနိုင်25နိုင်ရောဖက်ခဲ့ပါရယ်ဒေနာလာရဲ့လူတီကတော့ယော့ရော်ကဥမောက်ပုလစ်စင်9နိုင်နဲ့ဒေါ်မိုင်းရင်ခရော့ဆေရှန်နိုင်ရောဖက်ခဲ့ပါရယ်ဂျုံနစရာနိုင်ခေါန်တနာရီလောက်ကစိုင်းကောက်စီဂျက်ဖိုက်တာတစီစောသေကန်တော့ရော်ကိုရော့ကက်နှလုံးလာရောက်ပိုက်ခဲတိုက်ခိုက်ခရယ်လို့ရော်သတီကပြောပါရယ်ယော့ပိုက်ခဲတိုက်ခိုက်မှုကမောင်နေမို့ထမမစ်စွန်အင်းနဲ့ကိုသန်းဝနိုင်ရောဆိုနေရာမပေါ်ဂွန်ရှောင်းတီဆွန်လာခရယ်လို့တီရပါရယ်ယော့ဘရောဥမဘူနန်ဒေါ်မိုင်းရင်အေရိုလဲဘုံစားကြမနာဒနာရလာရပိုင်ရော်တစ်ကလုံနေတချို့လဲထိခိုက်ပြစီလာရလို့တီရပါရင်တချိန်တည်းမှာဖာဆိုက်ဆိုင်ကောက်စီစောဂျက်ဖာတာနဲ့ဆောင်းဦးတိုင်ရောဖုန်ကြီးကျောက်ကိုမိုင်ရီဆန်ဆိုပိုက်ခဲခါလို့ဖုန်ကြီးကျောက်ပရိုပြလာခါရပိုင်ဂဇူကိုင်းရော်ထဲကိုလဲဂျက်ဖာတာနဲ့နှစ်ကရင်ပိုက်ခဲခါရလို့တီရပါရင်ရခိုင်မအာရာခတက်တော်ရဲ့ထိုးဆိုင်ကိုတခုပိုင်လေးခုခံနိုင်စွမ်းမဟင်ရယ်ဆိုင်ကောက်စီစောစိုက်ဝင်းနဲ့မသားဆိုင်ရရသပြည်သူတို့နင်ထရာရဲရော်ဒီနဲ့ရသပြည်သူတို့လှလှလှုပ်ရှားနေတာဒီတော့ယုံမကောက်ချက်စော
နှိမ့်စင်နေတိုင်းဘုံကရေပိုက်ခက်တိုက်ခိုက်လို့ဟင်နေပါရင်အခုတခါမှာတော့ရခိုင်မြို့သားလမ်မာရီအာရာခနိုင်ငံတော်ထူထောင်ရေးအဖွဲ့အစည်းရခိုင်ပုံရိပ်ကိုပေါ်လွန်စီရယ်ဆာမွန်တီကိုအာရဂန်ပရင်းဆက်မီဒီယာကဖိတ်ခေါ်ဆိုရတဲ့တောင်းပါအာရဂန်ပရင်းဆက်မီဒီယာကထုံလွန်လွန်ဟင်ရယ်ဝက်ဘ်ဆိုက် Facebook Page Telegram တို့မှာဖော်ပြဖို့အတွက်ရခိုင်မြို့သားလမ်မာရီအာရာခနိုင်ငံတော်ထူထောင်ရေးအဖွဲ့အစည်းရခိုင်ပုံရိပ်ကိုပေါ်လွန်စီရယ်ရခိုင်စာပေသမိုင်းယင်ချင်းမွန်ဂိဒအနုံပညာကျဲမာရီပညာရီစီဘော်ရီနေပညာအာကဇက်အစာဟင်ရယ်ခန္ဓာဆောင်ပောင်းဝရယ်ကဗျာကာတွန့်ဆောက်ပါသဒွန်ဆောက်ပါဝဲထုတော်ဝဲထုရယ်အယ်ဆဲဘရာဇက်ရေဒီယိုအသံလွန်ဇန်လက်တိုစာမုန်တီကိုအာဂန်ပရင်းဆက်မီဒီယာကဖိတ်ခေါ်လို့ဟင်နေပါရယ်အာဂန်ပရင်းဆက်မီဒီယာရယ်လွယ်လယ်မုံမတူကွေးပရာခရနာမုံဒန်ဒူအခွန်ရီရာဟင်မိုးတို့ကိုတန်ဖိုးထားလေဇာဘရီကင်မဒရာမုန်တီလူအခွန်ရီရှိုးဖောက်ခံရာမုန်တီနဲ့ဥပနမေနိုင်သာစီနောပလူချောင်းမုန်တီကိုမင်းနီယာကျောင်းဝဲသိခါနဲ့အငင်အမိန်ကိုကောင်းဆောင်နဲ့ရီသာဖော်ပြနေရယ်ဖီခရာလွယ်လက်သောသတ္တမီဒီယာတစ်ခုဖရိုက်ပါရင်ဇာဖွေးစိမုံဝါဒါတီလောက်ဆောင်ရှာတီထမ်ရာယူဆာရှာတီကိုဘာလိုက်ဖော်ပြစော်မျိုးမဟင်ပဲပရီသူရိုဤပဂတိအသန်တီနဲ့လိုင်းမီဘရမာဖိုက်ပေါ်နေရအဖရိုက်အပြအရှာလာအမှန်တီကိုရာတဒွန်စာပညာအရေအသွင်းနဲ့ပရီသူတီအရိုရှောင်းဆောင်နားလည်စီဖို့ရီသာဖော်ပြတောင်းဆန်းနေစွာဖိုက်ပါရင်အထာကဖော်ပြထားတဲ့အတိုင်းရခိုင်မြို့သားလမ်မာရီအာရာခနိုင်ငံတော်ထူထောင်ရေးအဖွဲ့အစည်းရခိုင်ပုံရိပ်ကိုပေါ်လွန်စီရစာမွန်တီကိုစိုက်ပါဝန်ဆောင်လူတီအနေနဲ့ရခိုင်ဘာသာစကားနဲ့ရီသာဘရီကေအာဂန်ပရင်းဆက်မီဒီယာဂျီမေးဒေါ့ကောအီးမေးလ်ကတဆပေးဖို့နိုင်ပြီကေလာသိခါစားကလောက်တိုက်တီနဲ့ဝါရောင်းကလောက်ချောင်းအလုံးကိုအထူးလေးစားစွာဖိတ်ခေါ်လို့ဟင်နေပါရင်ယောဘရရီရှေဖော်ပြခခံရရစာမွန်တီတော့ကျွန်တော်အာဂန်ပရင်းဆက်မီဒီယာကစာမွန်အမျိုးစားလိုက်စာမွန်ခါတီကိုထိုင်းထိုင်းတန်တန်ရှီမရောပီလာဖို့ဖိုက်ပါရင်ကဘဘေကိုရညာဦးအကြောင်းမတူရာဟင်းရဲ့ပြပါတရာဒီထေကအယံဦးဆုံးတဲ့ဘောက်ကိုပူပရာဖို့ဆိုကေမောကောင်မလို့နဲ့အတော့တိုက်ပွဲဖရက်ပွဲစာမဟင်းပဲစိုက်ကောက်စီတဲကဂျက်ဖိုက်တာနဲ့စီနဲ့လာရောက်တိုက်ခိုက်ဆိုရတဲ့တောင်ပေါ့တောင်းပဲတမနိုင်စိုက်တဲ့သားမောကောင်မလို့နဲ့ဟင်ဟိုဝိုက်ရာမတိုက်ပွဲဖရက်ပွဲစာမဟင်းပဲစိုက်ကောက်စီတဲကဂျက်ဖိုက်တာနဲ့စီနဲ့လာရောက်ပုံကရေတိုက်ခိုက်မှုတွေပူလောက်ခါကောတောင်းမတော်လမရီတမတော်ထင်အဲ့လေကဂျော်လာနိုင်စီရဲနေမှာထောက်ပြလိုက်ပါရင်ထောက်ပြရှင်မတော်ကဂျော်လာနိုင်စီရဲနေညစာလင်းနာရီ95မိနစ်အရှင်လောက်မှာထီအဲလေထင်းလျှောက်ထားတဲ့မိုးကောင်မလို့နဲ့အတွန်ဟင်ဟိုဝိုင်ရာအတွန်တော့တိုက်ပွဲပြပွဲစမဟင်ပဲစိုက်ကောက်စီချက်ကဂျက်ဖတာနဲ့စီနဲ့လာရောက်ပုန်ကေတိုက်ခိုင်မွန်တီပူလောက်ခါဆာဖရိုက်ကောက်ပူပရာတပါရင်ရောင်ပုန်ကေတိုက်ခိုင်မွန်ကတီတားဟံပြေသူတယောက်ထိခိုက်တာရိုင်းခါတဲ့အပရာဟိုဝိုင်ဖုန်ကီကျောင်းနဲ့လူနေအီတလုံးမှလည်းထိခိုက်ပြဲစီခါကောက်ဆိုပါရင်ရာတူမိုးထားပိုင်ဆိုင်နာရီလောက်အရှင်ကလေနော်ရှိုမရနဲ့ဟင်အော်မတီရာမှာတက်ဆွေးထားတဲ့စိုက်ကောက်စီတက်စကန်ကနေဆမစေရာဘက်တော့လက်နေကြီးလေးလုံးပိုက်ခဲတိုက်ခိုက်ခါပါတဲ့ငယ်ယောဘရွန်စိုက်ကောက်စီတက်စော TRL ထင်းရှောင်းရနေရတဲ့အတွန်တော့ဂျွန်လာစီရှယ်ဝဲနေကစာလို့နိုင်စီရဲနေအထိသုံးရဲအတွန်ဂျဲလီရဲ့ဒီအဘရန်ဒရုန်းနဲ့ပုံကေတက်ခိုက်စော်လက်နေကြီးပိုက်ခဲစာတီကောင် TRL တဲဖို့ဟာသုံးရအသက်ပြလူခါရာပြီလေးယောက်ထိခိုက်တာရိုင်းခါရဲနေတူအသက်ရှင်တိုင်းအရေအရှိတရားအပါဝဒီသားအပရိသူလေးအောင်မှလည်းထိခိုက်တံရိုင်းခါပြီးကေအဆောင်တိမ်မှလည်းထိခိုက်ပျက်စီးခါကောက်ဖို့ပြပါဟင်ပါရင်ဆဲလဲပြီးကေဘင်္ဂလားဒေ့ရှ်ရင်ဒေါက်ခတိစခန်းတိမ်မှမိုးပြောင်းထောင်စာရာသွန်မွန်ကောင်လူစီရောက်တည်ဆုံလာပါရင်ဘင်္ဂလားဒေ့ရှ်နိုင်ငံကိုပစက်ခရိုင်အတွန်းအိုကီယာမရဟင်ဒေါက်ခတိစခန်းတိမ်မှချောင်းလန်စီကိုရိုင်နေကမိုးပြောင်းပြောင်းထောင်ရာသွန်ခါရဲအတော်ရီကီမင်ပရိုမိုတီဖရိုက်ပနာလူစီရောက်တည်ဆုံခါရဲလောအာနာပိတ်တိကထောက်ပြန်ထားပါရင်ပြိုင်ဆိုင်မှာကိုပစားခရယာတော့မှာဂျော်လန်စီရှယ်ဝဲနေကစားလို့မိုးပရနဇာရာတောင်းခါပြီဒေါက်ခတဲ့စကားအမဲတိုင်းရှိုက်ကိုတစင်နဲ့ဆေးလေးစကားတော့မှာရီကီမင်ပရိုမိုတီဖိုက်ပေါ်ခါစားဖိုက်ပါရင်ရော့ရီကီမင်ပရိုမိုတီကအလောက်တလောက်စီကိုတော့ကအိုကီယာပင်နေဟင်စကားအမဲတိုင်းအပရာအမဲဆိုင်နဲ့ဆေးလေးကတော့ကအမဲကိုစကားကကိုပစားခရယာတော့မှာလက်ဟင်းအရှင်တဲ့မိုးပရနဇာရာတောင်းနေတင်ရဲ့အတော့တဝဟိရဲ့လူတီကတောက်ကွန်းအနမနင်းထရဲလူတီကိုဖိကားရဲနေရတေတော့ပရဝေနေထိုင်ကဲဖို့ကိုအသာရှိစဲနဲ့လူသိဆောင်ကရကိုညာမွတီပူလောလိုဟင်းနေကောက်လေတီဟင်ရပါရင်
အရာတပေါက်ကတော့ကဆူတင်ပတိပခါဆောစီစုံနိုင်တဲ့အတော့ကဘာအစစွန်အကျဲ့တီတီထေကတခုပရိုက်ဂရောင်းနေစေမခရဆောင်းဝံအဖွဲပရကလိုက်ပါရယ်ဆူတင်မှာလိုင်းဖရိုက်ပွားနေရဲ့ပရီဒွန်ဆိုင်ဆောစီစုံနိုင်တဲ့အတော့ကဘာအစစွန်လူသားချင်းစာနာထောက်ထောင်မှုဆရာအကျဲ့တီတီကိုနှုတ်ဆော်ခါရဲလို့နေစေမခရဆောင်းဝံတီအဖွဲ MSFA နိုင်ငံတကာအကြီးအကဲကဂျော်လာနိုင်စီရဲနေမှာပရဆိုလိုက်ပါရယ်ဆူတင်ဆောစီစုံနိုင်တဲ့အတော့ကဘာမမောင်တွေးခါရဲအဆူဆုံအကျဲ့တီတီထေကတခုဖရိုက်ပြီးကေလူသားချင်းစာနာမှုဆရာအကူညီ PM တီလေးလုံလောက်မှုမဟင်ခါလို့နေစေမခရဆောင်ဝတီအဖွဲ MSFA နိုင်ငံတကာအောက်ကထာကလူမှုကရဲ့စာမဲနာမှာပရကောက်ခါပါရယ်နိုင်ငံတော်မှာပရထောင်ရဲ့ဝေဒနာတီခေါင်းဆောင်နေကြရပြီးကေလွန်ရှဲတီလေးတရဲတဲ့တရဲပိုလိုတူလာရလို့သူကဆက်ပြောပါရယ်2023ခုနှစ်ဧပြီလမှာစာတန်ခါရယ်ဆူဒန်ဆိုင်တဲ့ SAF နဲ့အရာအမရာထောက်ပံ့ရတဲ့ ISF ကဖိုက်ပေါ်ခါရဲပဋိပက္ခတွေကလူပေါင်း3000ရှိသေဆုံးခါရပြိကေလူ9000ကျော်အုံးမင်းရင်မဖိုက်ခါရရလို့ကိုလာသမကအေးထောက်ပံ့ရှယ်ရာတရားပါရယ်ပဋိပက္ခတွေအတော့အရဲသားတွေကတမန်တကာပိုင်မဲ့ထဘနာလူနေရက်ွက်တွေကဥတီတိုက်ခိုင်မှုနဲ့လူသားချင်းစာနာထားတော်မှုဆရာအကူညီတွေကပိုက်ဆိုးစော်တဲ့အပါဝံဆရာဇဝမွန်ကျူလောင်စော်တဲ့ကောပါနေရှိလို့ငယ်မွဲခုတ်ပေါ်မူတည်ဟင်းနေကောင်းတတိပီကန္တရာဆလဲဖိတ်ပါရင်ဟောပါယမစင်တဲ့နော်ခုတခါတော့ကျွန်တော်တို့အခက်ဆက်တောင်းတွေကိုလည်း proper ပြခဲ့ပါမယ် Forest Nebrahon State Cup ကို Leicester Nebra Ratukan ဆိုတဲ့တောင်းပါရှယ်မြရှိကလက်ကနေ Premier League တန်တက်လာတဲ့ Leicester City အသံဆောင် Northern Forest အသံ Nebrahonစတိတ်ကူဘကိုနေဘရာရှောက်ရာထူခန်အလိုက်ဂရောင်းဂလက်အသံဘကဂျွန်နစီရာနီမှာပက်ကရပါရင်လက်စတာအသံအနေနဲ့ပရီးမီယာလိနေဘရာဟော့ဖရိုက်သူစတိတ်ကူဘကိုသုံးတိုင်းစာချုပ်သာတမ်းနဲ့ခန်အခါဆိုပါလက်စတာစီတီအသံကိုနေဘရာခွန်ရာလို့စိတ်လုံးရှောက်မနာဂုံညွန်မင်းပါရင်ဒီအသံကသမိုက်ဂရော့ဂရီဝါဘရီကစရော့ထားတန်ရင်အာပိလူတီဟင်းရင်ခန်းနာရဲအသံတစ်သံပါပရီးမီယာလိနဲ့တန်အောင်ကျွန်တော်ကရိုဇာလာပါဖို့လို့ကူဘကထော့ပရန်ချမ်းမှာထေသွန်ပရဂရခါပါရင်လက်စတာစီတီအသံဆောင်လာဘောအော်ဂတ်စလာစီကူရာနီမှာတော်နဟဲဝတ်စပါအသံနဲ့အင်ကွမ်ပွင့်စဉ်ဖရိုက်ပရီးမီယာလိရာဒီကိုစားတန်ရာဖို့ဖရိုက်တော့တီရာပါရင်ဆယ်လက်ပီကေနေဘရာကလိုထောက်ကရဲအခိကအောင်မိုက်ကိုတဆောင်မှန်တိဆောက်လို့ဘလို့လီဘာပူနေဘရာပရိုကာလိုက်ပါရင်လီဘာပူနေဘရာတိုင်ဖရိုက်သူအနီဆလိုကအသံတော်နေဘရာယာဂန်ကလိုကထပ်ပိုက်ခရဲအခိကအောင်မိုက်တေကိုဖျက်ပိုက်ဖို့မဟုတ်ပဲတဆမ်ရောင်းပနာတိဆောက်လို့ဘလို့သူဤပထမဆုံးအန်ဒါဘူးမှာပရကလိုက်ပါရင်လီဘာပူအတန်းစောအတန်းမှာရှိုင်းနိုင်ချော့ကရာတန်ဝန်ယူခရဲနေဘရာကလိုထွက်ခါပြီးရင်နောက်လက်စတာအတန်းကိုပရီးမီယာလိသို့တောင်းတအောင်ဆုံးဆုံးပြီးနေခါရဲနေဘရာအာနီဆလိုကိုဘရီကားရဲ့လာကခံရလိုက်စော်ဖိတ်ပါရင်လီဘာပူအတန်းကအစကားပေါင်းအရေအသွင်းဟင်းပြီးတော့ပါကျွန်တော်အတွက်အထံကရာရဲ့အတန်းတန်းလေးဖိတ်ပါရင်နေဘရာဟောက်တိဆောက်ထွက်ခါရဲအမရမွန်တီကိုကျွန်တော်တဆမ်ရောင်းပနာအကောင်ဆုံးကိုစောလာပါဘောလို့နေဘရာဆလောကဆိုပါရင်လီဘာပူအတန်းစောလာဘိုးချူလိုက်လာနှိုင်းစစ်ခါရဲနေမှာရီရီပက်တဲ့အတန်းနဲ့ရာတီကိုပွေးဆက်ရဘရိုင်းဟင်ဘရဂဇယောက်ဖို့ဖရိုက်ပြီးကပရီးမီယာလိရာတီတိုက်ကိုတော့ကအော်ဂတ်စတာစစ်ခနာရဲနေအန်ဝက်စတောင်းအတန်းနဲ့ဂဇယောက်ဖို့ဖရိုက်တယ်လို့လေးသိဟင်ရပါရင်နောက်ဆုံးတစ်ပုံအနေနဲ့ယူရိုရှွန်းတော့အဆောင်သို့ဂျာမနီတာရလာဆိုတဲ့တောင်းပါယူရို2024လေးပရိုက်ဝက်ကိုအင်ရှာဖရိုက်လာခံကြံပါနေရယ်ဂျာမနီလာရီဆန်သွန်ဆောဂျွန်လာစီကိုရာနီညီကဟန်ဂရီအသံကိုနှစ်ကိုဘရနာအနိုင်ရိုင်းခါရီနောက်ယူရိုပရိုက်ပွေးရှုံထောအဆောင်စီခရသောအဆောင်တို့တာရောလောက်တီရာပါရယ်အောက်ဆွေကဂျာမနီအသံဆောအောက်ဆူအဖောင်ပွေးစင်မှာစကော့တလန်ကိုငှာကိုတကိုနဲ့အနိုင်စကော့တလန်ကိုငှာကိုတကိုနဲ့အနိုင်ယူပြီးခင်အောက်ဆူဒူနီယာပွေးမှာလည်းဟန်ဂရီအသံကိုနှစ်ကိုဘရနာအနိုင်ရာခရတဲ့တော့ရာမက်ခရမန်နဲ့အောက်ဆူနောက်တဆောင်တို့တာရောလောက်ဆောင်ဖိုက်ပါရယ်အောက်ဆူရဲ့ထိတ်ဆုံးမှာရက်ဒင်နေရဲ့ဂျာမနီသံဆောင်လာဖို့တလောင်းကလေးနေမှာတော့ဆန်စင်နဲ့အသွန်နဲ့အောက်ဆူနောက်ဆုံးပွဲစဉ်ကိုကစားရဖို့ကြံသေးကောင်းသင်ဟင်ရပါရယ်ဟုတ်ပါရယ်ဒီနေ့အတွက်သတင်းတွေကိုတော့ကချော်ရုံးမော်နမနီယောက်က proper because of ဖိတ်ပါရယ်အချော်ရုံးအာရခင်ပိစိမီဒီယာကနေထောင်လောင်းနေတဲ့သတင်းအစီအစိုက်တွေကို Facebook page အပေါ်website youtube telegram channel နဲ့ google podcast room မှာလည်းဝါရောင်းနှာထောင်းနိုင်ပြီးကအန်ဒရိုက်ဖုန်းတွေအတော့ arkin business media application ကိုလည်း google play store မှာ download လုပ်ပါနာဝါရောင်းနှာထောင်းနိုင်ပါတယ်
အာရာခပြည်သူပြည်သားမိဖန်ကြီးကောင်မောင်နှမအပေါ်တော့ကျမ်းမာရောလန်စိတ်ပွန်ဒီအီရှမ်ဘီကင်လိုင်းကရိုဒီနီဂရာရဲအခါခဲအကျဲတိတိကိုဒူဒူတော်ရန်ဆိုင်ကြော်ပြန့်နိုင်ပါနာရခိုင်တမျိုးသားလုံးမြုံလုံးနေရလုံခုံအီရှမ်စေဘွန်ဝါဖရိုရဲအာရာခအဖားနိုင်ငံတော်ကိုအယုံဆုံးပိုင်ဆံနိုင်ခဲ့ပါစီကောင်ကျွန်တော်တို့အာရဂန်ပရိဆက်မီဒီယာညီကောင်မောင်နှမတို့ကဆုတောင်းမေတ္တာပို့သပေးလိုက်ပါရနောက်တော့အပိခခဲ့တဲ့အတော်လဲကျေးဇူးအများကြီးတောင်းပါရ